ชื่อเสียงพันแนวไหวแล้วมันดูชีไอ้ไฮเดี๋ยวลงว่าเซอร์ไพรส์เพื่อตัวไอ้กูเล่นเกมดีตัวอาบานแนวมาพี่บอกเฮ้นี่พายว่าเราจะเข้าหน้าอะไรบ่ทีมาตัวยันยันด้วยหาแล้วบ่เนาะตัวเชื่อเสียลีบ้าตัวตัวปุ๊บเซนนี่ก็ดีคิวใจเท่มาไปแล้วดีชิปชินเนี่ยตัวเนี่ยเซ็ตไปแล้วชิปยาบ้ายาบ้าเลยทำไมชิปเนี่ยอะไรพี่ตัวไม่บอกเราพี่เอาเยอะดีเรลชั่นชิปก็ดีมองแล้วมาแต่ยังเซนเนี่ยดีแต่เงี้ยแต่ยังเซนไปชีดีแล้วยังค่อยค่อยมาเนี่ยบ่เนาะก็ไม่ใช่เนี่ยจะดูไม่เจอกันตัวลีกอ่ะมั้ยแม่ตูเนี่ยก็ซีด้วยตรงนี้ก็เราฉีกว่ะพี่ปอเนาะทีนี้มาที่อมาดีโฟยงสาวนในเฉิงตูได้ยงสาวนในเฉิงเนี่ยเหี่ยวก็จะด้วยในปออะโลด้วยล่ะဖြစ်จ้าโหงเงๆตรงว่าสุดโหลရှင်เนาะแม่เตียตูเนี่ยญาติมาเนี่ยตึกไม่เตะจ๋าไม่เตะสว่าเงเร่อเลยตัวแล้วยังซะกว่าแล้วอะโลเสร็จๆที่ไม่คันปู่ซันမျိုးนี้สว่าไม่เตะจ๋าโหดีตีแยกใหญ่ตรงอ่ะแล้วอะโลเว้ยอ๋อโอเซมานาอยู่ตัวเนี่ยก็ตีมาตะแช่ๆเนี่ยอ้าวซ่าหนอกจ๋าบ่เนาะหลุยังอจี้ဖြစ်ตัวแล้วไม่รู้ปีเนี่ยชิคๆๆเนี่ยญีม่าลีกูกางบ่ไอ้โลမျိုးลีเนี่ยเปลี่ยนပြီးတော့ขอว่าจ๋าบ่เนาะอดิกตัวเนี่ยอำเภอเนี่ยบ่ยังคณะๆဖြစ်จ๋าก็อำเภอเนี่ยပါပဲဟုတ်อัตตะจ๋ากว่าล่ะอัตตะก็อะหลอกเลยไม่กว่าอูอะอาซุงกว่าเน่ๆๆหลอกပဲกว่าจ๋าจ่อลีโหตังเหงินบ้างไม่บ้างผิดเนี่ยนี่งาเนี่ยပဲပြောเลยตะคายเดียวจ้ะไอ้โลตอนเนี่ยเดียวซ่าลูกရှင်เลยมนาတော့บ่เนาะโหตูแล้วกูอายาปายาซ่าเลยกูแล้วตูอายาปายาเปลี่ยนซ่าอ่ะตอนนั้นတော့ก็ไอ้โลแน่นานาเสียอ่ะตูใส่ซูใส่กောက်ตัวเสียอ่ะไม่รู้တော့บ่เนาะไอ้โลคิมเมมูပါပဲရှင်ဟုတ်อะยังใส่ก็เลยรีแลกซ์ဖြစ်ตาบ่เนาะโหอ้าแลอ้านาเสียไม่รู้တော့มาละไก่ในซีนโหพะยาได้ซีนนี่ตะโชดีก็มาဆိုလို့ရှင်ดาโหลิมยาปုံซันမျိုးซีนนี้ดิบ่เนาะฉิตูยีซาปုံซันမျိုးลิเตียวส่งอ่ะล่ะสุดတော့โหตูเนี่ยจ้ะတော့จ้ะเนาะชိတ်นี่เสียแล้วไม่รู้တော့แห่งาติโลลงไปเนาะย้ายอ้ามนาเนี่ยติโลลงไปเนาะตูอโชหายဆိုตูชูเซนพันแนวไหวล่ะไม่ดูชื่อไอ้ไฮเดลงว่าเซอร์ไพรส์ဖြစ်ตัวกูแล้วตะเกไม่ติดอูตัวอาบาแนวมาพี่บอกเฮ้นี่บาว่าเราจะเข้าหน้าอะไรบ่นี่มาตัวยันๆตุ่ยหาละบ่เนาะตัวแล้วเนี่ยแล้วผิดแล้วกูญมาเว้ยหาโหไอ้โหမျိုးเนี่ยเว้ยบ่เนี่ยก็ไอ้โหย้ายเข้าจ๋าบาเว้ยโอเคไอ้พวกจะเกลียวอ่ะวะดิสแลนเนี่ยดิโปรโมทเทรลเลอร์ปะวามาเดะก็ป่าวาราဆိုတော့လေဟိုကိုကလည်းသူနဲ့သူเนี่ยဘာစိတ်မှလည်းမရှိဘူးဗောဒါအလုံးလုံးနေရလို့ပဲတတ်မှတ်ထားရပြီးတော့မောင်နှမစိတ်ပဲရှိရဆိုတော့အော်ရပါတယ်ဘာမှမဖြစ်ပါဘူးပဲဗောအလိုမျိုးလေးပါတယ်ဟုတ်ပုံမှန်ရဆိုလို့ရှိရင်ဆိုတော့မထိပဲနဲ့လို့ဒီကနေ့ပဲသူတို့ဟိုပရိသတ်ကိုညီမ training တော့ဝါကြဟုတ်ကဲ့ညီမနဲ့တကယ်လေကိုယ်တိုင်ကိုကြတာပရိသတ်တွေရဲ့ပြင်ပါတကယ်ဟုတ်စားအစ်စ်ဗောအပြင်ပါတကယ်ဖြစ်နေတာလည်းပဲသူတို့ကဟိုဘွယ်ရကြူးကြတယ်နည်းနည်းလေးပြောပြောခုတက်ကြတော့နည်းနည်းတော့ပါပြက်လာပေါ့ကောင်းမြတ်ဆန်ကြာသူဘုရားမင်းသားတရားရောက်ဆိုရောဘုရားပြက်မယ်အဲချာမင်းသားမဟုတ်ပဲအဲ့နေရာမှာချာသူဆိုတော့စိတ်ဆိုးရင်လည်းနည်းနည်းစိတ်ဆိုးသွားအောင်ပါပေါ့နော်စိတ်ဆိုးမယ်ဆိုတာချာတော့မဟုတ်ပါဘူးဟိုဒီလိုမျိုးသူတို့မလုပ်မယ်ဆိုလို့ရှင်တော့ဟိုကြိုပြောပေါ့အာသူတို့တော့တကယ်လေးတော့လုပ်လိုက်မယ်နော်အဲ့ကရရတယ်ဆိုတော့ရရကြမယ်မရဘူးဆိုလည်းမရဘူးလို့ပြောလိုက်မယ်ပေါ့နော်ကောင်းမြတ်ဆန်နေရာကြာတာတကယ်ကိုလေပင်ဖတ်ပေါင်းပြီးတော့ကိုရင်းနှီးနေပြီးဟိုအခန်းထဲမှာညောက်တူတူထားမယ်ဆိုရင်တော့ကိုလည်းသူဘာစိတ်မှမရှိဘူးသူလည်းကိုဘာစိတ်မှမရှိရဲ့လူမျိုးဆိုတော့လေသူကတော့ရိုက်နေတော့ဘာမှပြောထားဘူးဟိုတကယ်တိကျဆုံးတဲ့အချိန်မှာအလုံးပြောမှာဘတ်ဒေးကိတ်ဆိုပြီးအားဘာလို့နန်းချလိုက်တဲ့ပုံစံဆိုကိုယ်ကကင်မရာမှာပေါ်ပါတယ်အရင်လန့်သွားတဲ့ပုံစံမျိုးဖြစ်သွားတာဆိုတော့လေသူတို့ကြောင့်စိတ်ဆိုးရလဲအခက်ပေါ်နော်အဲ့လိုပုံစံမျိုးပါပဲဟုတ်ဟုတ်ဆိုတာအဲ့တခါပဲလားအဲ့လိုမျိုးဟုတ်တယ်သူနဲ့ဟုတ်တယ်ဒီတစ်ခေါက်ပဲအဲ့လိုမျိုးပဲအဲ့ဖြစ်သေးရရှင်ဟုတ်ရှိမှလည်းရှိပါတယ်ကျော်ထဲစော်နေတုံးကဆိုရင်လည်းဒီအမုံမဒီကားတုံးကဆိုလို့ရှိရင်လည်းဒီနှစ်ဖူးလေးကိုမတိတိနန်းလိုက်တဲ့ပုံစံမျိုးလေးဒီဒါလောက်လေးဒီကားတော့ဒါတုံးဆောင်တယောက်အနေနဲ့ကတော့အရင်ကတော့ညှဉ်းညင်လို့လည်းမရဘူးပေါ့တော့ဒါပြိသက်ကြည့်ကောင်းအောင်ဒီဇလန်းပုံစံမျိုးလေးရလိုက်အောင်လည်းကျိုးအရင်ဆူဆူဝိုင်းမဟုတ်ဆိုလို့ရှိတော့လက်ခံတင်တော့ဟိုလက်ခံရမှာပဲပေါ့ဟုတ်ဒါကောင်းဖြစ်စံနေကြပိတ်တယ်တော်တော်လေးလေးဟိုပြီးစားကြတယ်အဲ့ဒါလေးပြောပြတာတဲ့ဒီပြတော့မှနှစ်ယောက်ပဲမိခိုင်းတာဟုတ်နာပြတော့နှစ်ယောက်တွေခိုင်းတာဟိုပိတ်တယ်ဒီပေါ်တော့ဒီ ship ချင်တဲ့သူတွေရတယ်ဆက်ပြီးတော့ ship ပြပါရပါတယ်ဒါပေမဲ့ဘယ်လိုပြောမလဲship နေရာနဲ့ပြီးသွားမယ်ပေါ့တော့ကိုယ်နှစ်ယောက်ကတော့ပိတ်တက်ကြီးထင်စလို့မျိုးကြီးတော့ဖြစ်လာမှာတော့မဟုတ်တော့ပါဘူးလို့ပြောနှစ်ယောက်ရဲ့ဒီ relationship ကဒီမော်လမတန်ရုံးစင်နဲ့ဒီတငယ်ချင်းတန်ရုံးစင်ပဲရှိတယ်လို့အရင်ခက်ခိုင်မှမှာနဲ့ပေါ့နော်ပြောမနာဆိုမနာတွေပါပဲလို့ okay ဟုတ်ตัวเชื่อเสียเลยป่ะตุ๊ตุ๊ปุ๊บเซนนี่ก็ดีคิวไตแท้มาป่ะเอ้ยโหลดีแบบคิมมิงคลีตัวพอชาๆดีกอเรียลุคไชนีสลุคป่ะเนาะอะโลมินดาปุ๊บเซนมันเลยสออะชิโฟก้าวมาเอ้ยอะยังซ่าหาเลยอ่ะลွယ်ลูป่ะตุ๊เอ้ยใส่นี่ใส่ถ้าชิโฟก้าวเนี่ยเช็ดส่วนเนาะตุ๊เอ้ยอะยังซ่าได้แต่อัจฉิอ่ะเว้ยชิโฟก้าวแล้วอะยังซ่าได้แต่อัจฉิอ่ะเว้ยไอ้โหลใครใส่ซูปูก้าวน่ะป่ะเนาะก้าวมาเอ้ยอะโหลอันตรายတော့ไม่ပြောได้ป่าวตุ๊มาเลยตะชาจิโหลแม้พอเยื้อชื่ออย่างนี้ดิป้องแตตื่นแต่ไอ้อัจฉริยะเนี่ยแหละยังก้าวมาเลยครับยังซ่าโหลใส่ซู้อยู่ล่ะเออซู้ดิโหคณะคณะแบบพอดิชูเต็มมาโซดิยังผิดดิพี่รู้สิเนี่ยเปลี่ยนไปแล้วแจ่ว่าไปโกเนี่ยก็
ဖြစ်တယ်ဆိုတော့ကျွန်တော်ကြာဘယ်လိုစကားနှစ်ပန်းလို့ဆိုဆိုလို့ပေါ့နော်အဲဒါကိုပြောတဲ့စကားကအမှန်သူပြောတဲ့စကားအမှန်အဲ့လိုခဏခဏအဲ့လိုညင်းကြတာမျိုးလေးပါဟုတ်ကျေမမှုတတန်းရအောင်လာလို့ရှိပါတယ်။အဲကြာသွားပါပြီညီမဒီဖွဲဘဂရုမှာရှိတဲ့တတန်းတစ်ချောင်း12နှစ်နေပါလောက်တော့ရှိသွားတယ်။အလောင်းနေပါပါပဲဟုတ်။တော်တော်ကြာပြီနော်။ဟုတ်ရုံစဝင်နေရပါတော့ဒီဒီလောကတဲ့ကိုစဝင်နေရသူနဲ့ပဲစတွေ့ဖြစ်ခဲ့ရဆိုတော့လေဟုတ်ကဲ့ဟုတ်။အဲ့ဒါရင်ပူစမြင်ကစားကောင်းမြတ်ဆန်နေခုဒီ12နှစ်ကြာတဲ့အခါဘာလို့ပြောင်းလဲဆိုတာလူနေပြီလေခုတည်းကျော်အဲ့ဒါအော်ရုပ်ကြီးပြောင်းလဲပါအခုကကိုချောလာနော်ကမ္ဘာကျန်ကအကောင်းလေးပြောပေးတယ်အခုချောသွားပါတယ်အရင်တော့ဆိုကိုလည်းကိုအဲ့တိုင်းမှာ fashion တွေကလေ blue fashion တွေမှလည်းမသိဘူးသူတွေခါရသူအရင်ပေါ်အဟောင်းတွေပေါ်လာ KE ဆိုရ one way KE နဲ့ထိုးထိုးထောင်ထောင်ကြီးနဲ့ဒီ design lab တောင်းသွားဆိုရင်အဲ့လိုပုံစံမျိုးကြီးနေဆိုရင်အခုနဲ့ရှင်ချင်အခုကကြတော့ဒီယောက်ျားလေးဆိုပေမဲ့တသက်ရက်လေးနဲ့လုံးဝအာဆော်လေးကြီးကျွေးမဲ့ပုံစံမျိုးလေးပြောင်းပြောင်းလာတာပေါ့နော်အခုကပို့ပြီးတော့အချိန်ကောင်းသွားပါတယ်ဟုတ်ကဲ့သူနဲ့ကြာတော့ဒါစကားရဲ့ကူရီမှာစုံမှာပဲဖတ်တရရှိရတယ်တခြားအပြင်မှာရောအလိုတငယ်ချင်းလိုပဲပေါင်းပြလာသူနဲ့ကြာအပြင်မှာကျတော့လိုမျိုးချိန်ပြီးမုတ်စားကြတာမျိုးပဲညာတိတ်တော့မစုံဖြစ်ဘူးအဓိကသူလည်းသူ့လှုပ်နေတဲ့သူရှုပ်နေတယ်ကိုလည်းကိုလုံးနဲ့ကိုရှုပ်တာဆိုတော့လေဒီရိုက်ကူရီကြမှာပဲအဲ့လိုတွေ့ဖြစ်တာမျိုးလေးရှိပါတယ်ဟုတ်ကဲ့ဒီတရားတက်ရခိုင်တော့ချက်ချင်းဒီဇလန်တွဲလေးကကြတော့ဟိုအရန်ဟိုဘယ်လိုပြောဒရမာအကြီးလည်းမဟုတ်ဘူးဒါမိဘနဲ့တာသမီနဲ့အဲ့လိုမြစ်ကြာပြီးတော့မောင်နှမအချင်းချင်းမှရှိရဲမြစ်ကြာပုံစံမျိုးလေးတွေပြီးဒီတမီးစားလင်မယားပေါ့နော်ကျောင်းလေးတယောက်မှရှိရဲမြစ်ကြာတွေကအရန်တရားရခိုင်တော့ထက်ကြော်လွန်သွားလို့ရှိရင်မကောင်းဘူးပူလောင်စီရဲဒီစိုးရင်စီရဲအရန်များစီရဲဆိုတာလေးကိုကြာဆိုပပလေးနဲ့ပေါ့နော်ဒီဆရာဒါရိုက်တာကားလိုမျိုးပုံစံမျိုးလေးအနေနဲ့ပြထားပါကြိုက်ကြပါလေလူငယ်အများစုလေးရတော့လေဟုတ်ကဲ့ဟုတ်2022တော့ဟုတ်ပါပဲ2022ဆိုပုံမှန်ပါပဲဟိုတာမန်ပေါ့နော်ဂျားလူလိုပဲကိုလည်းအလုပ်လေးလုပ်တယ်အာအလုပ်လုပ်တယ်ဒီအိမ်မဲ့ဖြတ်တန်းဖြစ်နေရပါပဲချာချူချာချာကြီးပေါ့နော်လို့ဖြတ်တန်းနေရတာမျိုးအရန်စူးစမ်းရုံးကန်ရမျိုးလည်းမရှိပါဘူးကိုရုံးကန်နေရတဲ့လူမျိုးဒါတခြားသူတွေလည်းရုံးကန်နေရတာပဲဆိုတော့လေဟုတ်ပုံမှန်လေးပါပဲလို့ဟုတ်ကဲ့ဟုတ်ဒီဆိုဆိုလည်းဒီနှစ်အတွက်ပေါ့ဒါအားမလို့အားမဖြစ်ကြရလေရှင့်အရှင်းကြာလဲခုတိပတိလုပ်ပြရမလုပ်ခဲ့ရလေကိုဆိုရင်ဒါဘယ်လိုလေးဖြစ်မလဲပေါ့တို့အလုံးနဲ့ပတ်သက်လို့ရှိရင်တော့ဒီနှစ်မှာလည်းဒါအလုံးလုံးခဲ့ရတဲ့အချိန်လေးတွေလည်းရှိသလိုလုံးဝနားထားခဲ့ရပြီးတော့နေနေရတဲ့အချိန်ကြီးမျိုးလေးတွေလည်းရှိရပေါ့နော်အဲ့လိုချင်းဒါအိမ်မှာခြားအမားတွေလည်းရှိရဆိုတော့ဒါစီးပွားရေးရပြည့်မယ်ဆိုလို့ရှိရင်တို့တွေကဒီ work from home တွေလုပ်နေတဲ့အချိန်မျိုးလေးဆိုတာအဆင်ပြေကြတာမျိုးလေးတွေလည်းရှိရပေါ့ကိုဆိုလို့ရှိရင်လည်းလုံးဝနားထားတာမျိုးလေးတွေရှိရအခုချက်မှတော့နည်းနည်းပေါ့နော်သူ commercial လေးတွေကိုပြန်ပြီးတော့လုပ်ပေးဖြစ်နေတာမျိုးလေးပေါ့အရင်တော့ခက်တော့ဟိုမနေခဲ့ရပါဘူးဟုတ်ဟုတ်ဒီ2023ထဲမှာဆိုလို့ရှိရင်တော့အခုပေါ့နော်တူတူကဒီဇလန်ကျွဲအစ်စ်လေးထပ်ပြီးရိုက်နေရမျိုးလေးတော့ရှိရဲ့အဲကားကတော့လုံးဝ heavy drama ပေါ့နော်ပရိသတ်ကူကိုမီနေဂျာမဟုတ်တဲ့လုံးဝပုံစံမျိုးနဲ့ပေါ့ဒီပရိသတ်ကြိုက်လောက်မဲ့ဇလန်ပုံစံမျိုးဒီမြန်မာအကြိုက်ပေါ့နော်ဒီလူကြီးကြိုက်ပုံစံမျိုးလေးတော့ရိုက်နေရမျိုးလေးရှိပါတယ်ထွက်လာလို့ရှိရင်အားပေးချပါအောင်လို့ပြောချင်ပါတယ်ဟုတ်ဒါဒီနေ့ဇာတ်လမ်းတွေအကြောင်းလေးပြောပြလို့ရပါမယ်။အဲနည်းနည်းပေါ့။သူတွေပါတယ်ဆိုတာနည်းနည်းပြော။ဟုတ်။အခုရိုက်နေတဲ့ဒီဇာတ်လမ်းတွဲလေးနာမည်ကဒီအစိတ်လူအချစ်လူခေါ်ပါတယ်။ဒီ writer ကကြတော့ရှိမှာပေါ့နော်ဒီတောင်းရင်မြန်ရိုက်ပြီးတော့အရန်နာမည်ကြီးပွားခဲ့တဲ့ဒီဆရာစမှုထွန်းသက်လူမဲ့ပေါ့ဒီတကယ်ဟုတ်ရင်လည်းနာမည်ကြီးပြီးသား writer ပဲပေါ့နော်အဲသူပဲရိုက်ကူးထားတာပါမင်းသားကတော့မင်းစီပါတယ်။နောက်ပြီးတော့ဒီတထညာဆိုပါပါတယ်။နောက်ပေါ့ခန့်ဆိုရဲညီမလေးလည်းပါပါရှင်ဟုတ်။ဟုတ်ကဲ့ပါဆောင်းမကြီးမေကိုအခုချိန်ကြီးအားပေးနေကြတဲ့ပရိသတ်ကြီးကိုကျေးဇူးအများကြီးပဲတင်ပါတယ်လို့ဟိုအင်တာဗျူးလေးမဖြေပြစ်လို့ပေါ့နော်ဒီပရိသတ်နဲ့နည်းနည်းလေးအလံဝေးသူလို့ဖြစ်နေလို့ရှိရင်လည်းအားတောင်းပန်ပါဟဲ့လို့ဆက်ပြီးတော့လည်းအားပေးကြပါအောင်လို့ပြောချင်ပါတယ်ရှင့်